Hello အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့စောင်းမာနွေမာအေးလို့နာမည်ပေးထားတဲ့မြမတနခါသွေးနေတဲ့မြန်မာမလေးရဲ့ပုံလေးကိုလုပ်ပြသွားမှာဖြစ်ပါတယ်ဘယ်လိုလုပ်ထားလဲသိချင်ဖူးနဲ့တူတူဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ကြမယ်နော်မြန်မာနိုင်ငံမှာတော့တနခါကိုမွေးကင်းစရွယ်လေးကနေစပြီးတော့အသက်ရွယ်မရွေးကြားမမရွေးတနခါကိုလိမ့်ကြရဲပေါ့နော်ဖူးဆိုရင်လည်းငငယ်တုန်းကဆိုရင်အဖွားကကြောက်ပြင်းကိုချပြီးရင်တနခါတော့ပပနဲ့နဲ့တွေးပြီးသွားရင်ဖူးကိုသူ့ပေါင်ပေါ်မှာလှဲပြီးတော့ပေါ့နော်တနခါကိုလုံးဝတကိုယ်လုံးကိုအနက်လိမ့်ပေးရပါတော့ပြီးတော့ဘသူတွေတော့တနခါစားဘူးလည်းမသိပေမဲ့ငငယ်တော့ဆိုရင်အဖွားကတနခါခဏခွန်နေပေါ့နော်တနခါအဲ့တော့ဆိုရင်ခဏစားရတယ်ငငယ်ကတနခါစားဘူးတဲ့သူတွေရှိရင်လည်း comment မှာပြောပြသွားအောင်နော်အဲ့လိုမျိုးဖူးနဲ့လည်းရင်းနှီးပြီးသားဖြစ်တယ်အကုန်လုံးနဲ့လည်းရင်းနှီးပြီးသားဖြစ်မဲ့တနခါသွေးနေတဲ့ပုံလေးကိုလုပ်ဖို့အတွက်ဒီတစ်ပတ်မှာစဉ်းစားမိပါတယ်တနခါရည်လေးတွေမချောက်သေးတဲ့ကြောက်ပြင်းလေးတွေပြီးရင်တနခါဆက်လေးတွေတင်နေတဲ့ကြိမှန်လေးတွေကတော့ဒီတနခါလိမ့်တဲ့သူတိုင်းရဲ့လက်ဆွဲတော့အလှပြင်ပစ္စည်းလေးတွေပဲဖြစ်ပါတယ်ဒီမီနီမီလေးကတော့မြန်မာမျိုးသမီးလေးပီပီကြောက်ပြင်းအေးလေးပေါ်မှာတနခါသွေးနေတဲ့မြင်ကွင်းလေးတွေကိုလက်မှုပညာနဲ့ပုံဖော်ထားတာဖြစ်ပါတယ်ရှင်ကဲအဲ့ဒါဆိုရင်အခုဘယ်လိုမျိုးလေးတွေလုပ်လဲဆိုတာကိုတစ်ဆင့်ချင်းစီရှင်းပြပါမယ်နော်